Welcome to the 7-7. Ladies and gentlemen, that's your boy, Double P in the building. Hello, my name is Launch P의 Monitor Speaker Shootout Season 1에 비어 조소 라이브 아래 저는 오늘은 Double P와 사비야, 예. 와, 엠바우징 로와, 엠바우징. 엠바우징. 와. 오케이. 나로 기본 A와 두바로 저너로 모니터. 띠번어 개본 에마 또 블루 랩 봐봐 블루 랩 커넥트 로 야래 다음에 안나오마 뚜예 디 인포가 로 저너로 RCA 피바래 저너로 거워 저너로 호와 밴스가 약과스가네 비오메서 저너 TV 조보너 TV 조네 RCA네 저너로 커넥트 로 야바래 나비가 블루 랩 봐래 소로 다카래 저너로 에이마 홈마 홈 저너 엔터테인먼트 니네 동진네 두리 게임서 진네 두리 또 이 게이밍 거 신비 발음에, 너? 이 파울이 바로 막 부들리래, 봐봐래. 오케이, 나한테 들어와로, 게이먼 파일. 저녁 스튜디오마 도나리 게이먼 파일이오, 너로 디디아. 오케이, 저녁으로 군인이라로 저녁 스튜디오마 레 도니래 게이먼. 바이 이 양리 봐. 비너 저너 데일리 저너 표비 봐매. 아우마 시리데 강화로 저너로 바래 소로 저너로 모니터 아이솔레이션 봐봐. 아포와로 땡비하이 봐. 땡. 저또유 리바래. 이마 포 봐. 포 디자인을 두아 쉐이핑을 짜이들로 동로 야오. 아미하이 봐래. 에러 디 강리래 저너 연로 전화 봐. 로진 잠이 두아 마 봐. 그러 전공 야오라 봐. 여기하이 봐. 이러 저너 아나우 패 채널이 우피하지 마래 기본 파이의 아나우 패 채널이봐. 저너 두아로 구나 기본 A로 모두어 배네. 저너로 커넥팅이야 바비 도와주래. 저러 저너로 저마 저너로 내내 세미와이거나 entry level 모두어 배네. D level로 저너 내내 professional 세미로 저너 야올라이거 시미부로거나 요함에서. 저마로 저너로 excel 아빠 오빠와매 excel 다음에 D R S 내 커넥트로 야매거나 이마로 대체 탑이거 imbalance 대. 저러 구나 RCA 와 동료 동료 야마봐 디마로 amplifier 두아 오 edit monitor 피드드 테마 amplifier 카레 빠비다보 저러 더마서는 high mid low 세자 챙로 야매 볼륨 챙로 야매 보나 다리봐 바이비오 어가 강리가 루종 와이미야 오케이 나우터 들어와로 차보 닉 제발에 여기 아이노 고 얘네도 보자래 디시리오 앰바우젠 로와라 보통 제주와 엠바우젠 로션 비비 대주와 그러면 이제 오케이 you see 나우마 솔로 시엔레 두가 밸런스 처음 봐매 XLR 앰밸런스 왜 봐매 디지털 이런 인포트 아웃풀 왜 봐매 이거 채널 레프트 하마라 라이트 하마라 저더러 보러 쏘마라 보노 저너 채널로 프로페셔널 오디오 기어 듣고 내 좀리 비아비 봐 professional audio gear 듣고 monitor 듣고 켜줘 오케이 너 누가 저러 세포 나가 터비래 저 기어기 기어기 VXD 네 rocket도 바로 저러 세포 시야 터게 오케이 나로 six 번어 나 위로 A가 저러 저번 비마 봐 이거로 꽈차라 보나 six 네 eight 네 꽈래 저너로 eight 고 떠놓아 봐 사이가로 라고와. 나도 마. 사이가로 라고와. 이러 저너로 6장 띠 A가 레 두두바베. 나우파리만 말레 두두바베. 나로 고이 아칸 니타 고 도메 레이고 무디비어 유이체야 모 보노. 저너 테나로 저더 유 와 퍼펙트리 쉐바비. 저너로 나우세 아와양 레고 띠다야오. 나벼디야오. 와우. 나벼디야오. 나벼디야오 사이즈 빠와이. 어, 들어와, 네, 어떻게, 아이디어네, 어떻게. 톡 닫대. 에이, 봐. 에이, 봐.
ဒီကောင်ကသူကရောင်းတာကြတော့ဟိုတစုံဒီတလုံးချင်းစီလည်းရောင်းပါတယ်ဗျတလုံးချင်းစီဘာလို့ရောင်းလဲဆိုတော့ 5.1 ဒီ surrounding လောက်ရှင်တဲ့လူတွေအတွက်ကတော့ဒီတလုံးချင်းစီဈေးနဲ့လည်းလာပါတယ်အဲ့တော့ audio post protection မှာလည်းအသုံးပြုလို့ရတယ်အဲ့တော့ audio post protection လုပ်နေတဲ့သူတွေလည်း menu banana ကိုနားမထောင်ဘူးရင်လာပြီးတော့နားထောင်ကြည့်ပါကြိုက်တယ်ဆိုရင်တော့ရွေးချယ်ပြီးတော့ဝယ်ယူဖို့ကျွန်တော်ပြောချင်ပါတယ်အဓိကကျွန်တော်ဈေးကြီးလည်းကျွန်တော်ပြောတော့မပြောရသေးဘူးဘာလို့အဓိကပြရလဲဆိုတော့ product ပေါ့ monitor တလုံးကိုဝယ်ယူတဲ့အခါမှာကိုစိတ်ကြရွေးချယ်ဖို့တော့ကျွန်တော်အရင်ဆုံးပြောချင်ပါတယ်ဒါဒီကျွန်တော်ကောင်းတယ်ကောင်းတယ်လို့ပြောနေပေမဲ့အခုညီကိုတော်တွေကကြိုက်ရှင်ပါလဲကြိုက်မှာပေါ့အဲ့အတွက် monitor speaker လုံးကိုဝယ်ယူမယ်ဆိုလို့ရှိရင်အကောင်းဆုံးအကြံလေးလည်းပေးချင်ပါတယ်ကို mixing လုပ်ပြီးသားတစ်ချင်းဒါမှမဟုတ်လို့ရှိရင်ကိုအကြိုက်ဆုံး favorite track တစ်ခုကိုယူသွားပါစံရောက်ရင်အဲ့တစ်ချင်းကိုဖွင့်ကြည့်ပါ monitor 3-4 လုံးလောက်နဲ့စမ်းကြည့်ပါအကြိုက်ဆုံး monitor ဒီကိုနဲ့အဆင်ပြေဆုံးဖြစ်ပါလိမ့်မယ်ကျွန်တော်ညွှန်းချင်တာကတော့ mangy banana monitor တွေဒီ hip hop EDM နဲ့ကျွန်တော် R&B အလုံးစုံကျွန်တော်တို့ pop rock pop တချင်းတွေ music production လုပ်တဲ့နေရာမှာတော့တော်တော်လေးအဆင်ပြေပါလိမ့်မယ်လို့ကျွန်တော်ထင်မိပါတယ် DP on the beat boy monitor တွေလည်းကျွန်တော်ရှင်းပြပြီးသွားပြီဆိုတော့ကျွန်တော် mangy banana ကနေဘာတွေထုတ်ထားလဲဆိုတာကိုအချက်ကျွန်တော် तू ကထုတ်တဲ့ monitor speaker တွေမဟုတ်ပါဘူးတခြားထုတ်ထားတဲ့ဘာလေးထုတ်ထားလဲဆိုတာလည်းကျွန်တော်ရှင်းပြပေးခြင်းပါတယ်အဲ့တော့ mangy banana မှာဆိုရင်တော့ तू ကထုတ်ထားတဲ့အမျိုးအစားလေးရှိပါတယ်ကျွန်တော်တို့ဒီ monitor တွေထဲမှာဆိုလို့ရှိရင်တော့ Gibbon A ထုတ်ပါတယ်နောက်ပြီးတော့ Gibbon 5 Gibbon 8 Gibbon 10ကတော့ subwoofer ဖြစ်သွားပြီပေါ့နော်နောက်ပြီးတော့ Tower Series ထဲမှာ Turbo 4, Turbo 5, Turbo 6, Turbo 8နဲ့ကျွန်တော် 10X ဆိုပြီးတော့ထွက်ပါတယ်။ဒါလည်း Subwoofer ပါပဲ။နောက်ပြီးတော့ကျွန်တော်မြင်မိတာတော့2019လောက်မှာသူတို့အစ်တစ်ခုထပ်ထုတ်လာပါတယ်။ Gibbon 6ဆိုပြီးတော့ထုတ်ပါတယ်။ဒီအပေါ်မှာရှိတဲ့ဟိုပါနော် Gibbon နဲ့ Turbo ထဲမှာတော့ဟိုကတော့ Gibbon ကတော့ Color အမဲနဲ့အညီနဲ့ပဲရမယ်ထင်ပါတယ်။ Turbo မှာတော့ကျွန်တော်တို့နည်းနည်းရွေးချယ်စရာတော့ရှိလာပြီ။ကျွန်တော်အစိမ်းရောင်လို့ပါတော့ရှိသေးတယ်ထပ်ပြီးတော့အစိမ်းရောင်ပြီးတော့အဝါရောင်ရဲ့အနီရောင်ရဲ့ပေါ့နော်နောက်ပြီးတော့ Bevon 6ကတော့သူကဟိုကနေနည်းနည်းလေးသွားတူတယ်ဟို Adam Speaker ရဲ့အပေါ်ကသူကပေါ့ဟို Twitter လေးနဲ့နည်းနည်းလေးဒီဇိုင်းလေးသွားတူတယ်နောက်ကျွန်တော်ပုံမှန်မြင်ရတဲ့အတိုင်းပါပဲနောက်ပြီးတော့ Loopner 5ဆိုပြီးတော့လည်းသူကထုတ်ပါသေးတယ်နောက်ပြီးတော့ Harper ဆိုတဲ့ USB microphone လည်းရှိတယ်သူကသူက monitor speaker တွေမဟုတ်ဘူးပေါ့နော်2019အကျော်လောက်မှာဒီ microphone တွေထုတ်ထားတယ်နောက်ပြီးတော့ Magna Bay ဆိုတဲ့ဒီ tube condenser microphone ပေါ့တခါတည်းဒီ mic preamp မှာပါပြီးသားသူထုတ်ပါတယ်နောက်ပြီးတော့ Bevon Benom Bon ဆိုလားမသိဘူး Benbon လားเนาะ condenser microphone သူကတော့ဟိုက preamp တော့မပါဘူးနောက်ထပ်သူ့မှာ accessory အနေနဲ့ကြတော့သူကတော့သူ့နာမည်လေးတွေကထူးဆန်းတယ် Mangy Tree ဆိုတာတကယ်တမ်းတော့ဗျာတဲ့မှာတစ်ပင်ဆိုပြီးတော့သူကတော့ပြောလိုက်တာပဲတကယ်တမ်းတော့ကျွန်တော်တို့ monitor stand မှာနောက်ပြီးတော့ Mangy Wall တဲ့နိုင်ငံမှာကျွန်တော်တို့ plug ဆွဲလို့ရမယ်wall black လုပ်လို့ရမယ့်ကောင်လေးပါမယ် mangy base ကတော့ကျွန်တော်တို့ခုနလည်းရှင်းပြပြီးပါပါပြီဒီမှာတော့ရောက်နေပါပြီနောက်ပြီးတော့ကျွန်တော်တို့ဟိုဟာပေါ့ mangy ရဲ့ pop လို့သူနာမည်ပေးထားပါတယ် pop filter ပေါ့နော်ညီမာတော့ကျွန်တော်တို့အခုလက်ရှိရောက်နေတာကတော့ gibbon air ရှိမယ် gibbon 5 turbo 6 turbo 8နဲ့မှ mangy base ရောက်နေပါပြီကျွန်တော်ခုနတော့ပြောတဲ့ microphone တွေလည်းမှားထားတယ်အခုလက်ရှိတော့မရောက်သေးဘူးပေါ့နော်ဒါတော့ဒါတွေကတော့နောက်ပိုင်းကျွန်တော် set ပြီးတော့ review လုပ်ပေးမယ်ကိစ္စလေးတွေပါကျွန်တော်ဈေးနှုန်းလေးတွေပြောချင်ပါတယ်အဲ့တော့ gibbon air ကတော့ကျွန်တော်တို့3,200ပါgiven 5ကတော့4,600ပါ turbo 6က9,600ဖြစ်ပြီးတော့ကျွန်တော်တို့ turbo 8ကတော့13,600ဖြစ်ပါတယ် monitor ဒီ isolation pad ဖြစ်တဲ့ mangy base ကတော့ကျွန်တော်13,000ဖြစ်ပါတယ်ဗျအဲ့တော့ဘာလို့13,000လဲဆိုတော့ဗျာတခြားဒီပေါ့နော်ဒီကျွန်တော်မြင်မိတာတော့ presonic ဆိုတခြားသောဟိုဟာ monitor isolation pad တွေလည်းထွက်ပါတယ်သူကအဲ့ဒီမှာမှသူကဘာဈေးကြီးွားလဲဆိုတော့ကျွန်တော်ထင်တာ10 frameသူလုတ်ထားတဲ့ tan frame နဲ့တကွနောက်ပြီးတော့ port သူကဘလို position လိုချင်လဲအနေလိုချင်လားအမြင့်လိုချင်လားပေါ့နော် stand လိုချင်လားအဲ့ဒီအတွက်တွေထွာတဲ့အတွက်
ပြီးတော့တသိန်းလောက်ကျပါတယ်ဗျအဲ့တော့ကျွန်တော်လည်းဟိုအခုဈေးနှုန်းလေးပြောတဲ့အချိန်မှာလည်းအားလုံးလည်းဒီကကြီးရဲ့ internet ခက်လည်းဖြစ်နေပါပြီဝင်ပြီးတော့ဒီဈေးနှုန်းလေးကြည့်ကြည့်လိုက်ပေါ့အကယ်၍ကိုကလိုချင်လို့တကယ်စင်ကာပူတို့ဘာလို့ကတည်မယ်ဒါမှမဟုတ်လဲဂျာမနီကလည်းတည်မယ်ဆိုရင်ဈေးနှုန်းကအဲ့ထက်အများကြီးပေးရပါတယ်ကျွန်တော်မြင်မိတာတော့ဟိုကပေးရတဲ့ဈေးနဲ့ကို11တောင်သွားပြီးတော့ကျနေတာတော့တော်တော်ကြီး audio net ကကိုထွန်းရဲ့ထူးခြားချက်ဖြစ်နေပါတယ်ဆိုတော့ okay เนาะအဲ့တော့အားလုံးပဲသဘောကျမယ်လို့မျှော်လင့်ပါတယ်ကျွန်တော်တို့ monitor speaker လေးတွေနည်းနည်းလေးစမ်းကြည့်အောင်ကျွန်တော်တို့အခုဒီမှာမြင်ရတဲ့အတိုင်းပဲကျွန်တော် monitor speaker စမ်းမယ်ပေါ့เนาะအခု dimension ကိုထွန်းလေဒီမှာကျွန်တော်ရှိနေပြီဆိုတော့မေးချင်တာလေးလည်းကျွန်တော်ရှိပါတယ်အဲ့တော့ကိုထွန်းဒီ monitor ပေါ့ဒီ mangy banana brand ကိုတွင်းပြတဲ့အကြောင်းလေးပြောပြပါဦးတွင်းပြတဲ့အကြောင်းကတော့mangy ရဲ့အတန်လည်းကြိုက်တယ်ပြီးတော့ဟို quality လည်းအဆင်ပြေလို့ပြီးတော့မြန်မာပြည်ရဲ့လူတွေဟိုဈေးသက်သာနဲ့300အောင်ကိုယ်တိုင်ခန်းစားပြီးတော့တွင်းတာပေါ့နော်အဓိကကတော့မြန်မာပြည်ထဲမှာ music လုပ်တဲ့လူတွေ music creation လုပ်တဲ့လူတွေအတန်အောင်ဆောင်း quality ကိုကောင်းကောင်းလေးပြီးတင်တာအဓိကဈေးလည်းမကြည့်အောင်ဈေးဦးမှာတော့ဝယ်မယ်လင်းလက်မခကုန်မယ်ပေါ့တက်ခုခကုန်မယ်တယ်ဆောင်ကားတယ်ဆောင်ကားတွေကုန်မယ် custom ပေးရမှာကုန်မယ်အတူကျွန်တော်တို့ပဲအကုန်ကြခံပြီးတော့ဈေးသက်သာအောင်လို့အဲ့ဒီအောင်တွင်းပြတာပေါ့နော်အဲ့အဲ့ဒါကြောင့်လည်းရောင်းပြတာပေါ့အဓိကတော့ဟုတ်ကဲ့ပါဟုတ်ကျွန်တော်ညီရလည်းတရားဟိုကျွန်တော်ဒီရဒီညီလေးရလည်းမပြူးလို့ရင်လည်းကျွန်တော်ဝင်ပြောပေးတာအဲ့ဒီမှာကိုတော့အဲ့လိုဒီမန်ကြီးထဲမှာဆိုအခုနားတော်အောင်ဆိုတော့ဘယ်ဟာကြိုက်နေလဲအဲကျွန်တော်စစ်တော့ပို့ကြိုက်တာပေါ့6လက်မပို့ကြိုက်တာပေါ့နည်းနည်းလေးဝေစီလေးနည်းနည်းပို့ဣလာလို့ကျွန်တော်နားထဲမှာခံစားရတာဟုတ်တယ်ကျွန်တော်လည်း6လက်မလေးကြိုက်နေဆိုတော့အဲ့တော့နားတော်ကြည့်ကြည့်အောင်ကျွန်တော်တို့ဒီမိုက်တွေကအတန်တော့အပြင်တော့ခံစားရမှာတော့မဟုတ်ဘူးပေါ့နော်ကျွန်တော်စပြီးတော့အခုအဲ့ဆိုရင်ဒီ Gavon ကျွန်တော် Studio က Gavon 5လေးအရင်ဖွင့်ကြည့်လိုက်မယ်ကျွန်တော်တို့ဟာဟိုတာဘို6ပေါ့တာဘို6လေးကိုတစ်ချက်လောက်တော့ကျွန်တော်တို့ဖွင့်ကြည့်အောင်ကျွန်တော်တော်တော်ကြိုက်တယ်တာဘို6ကိုထုံးလဲတာဘို6ပြန်လာโอเคနဲ့ကွာချာကြတော့ဘာဖြစ်သွားတော့ဘေးစီပူပွင့်လာတော့เนาะဘေးပြီးပြီးတော့နားတော်ရတာလဲဟိုဟာလဲမစ်လဲနည်းနည်းပူပြီးတော့လှတယ်ဟိုက်ကတော့ထုံးစံတိုင်းပဲနည်းနည်းတော့ရော့သေးပေါ့เนาะဒါတော့သူ့အထာပေါ့နည်းနည်းဟိုက်ကြိုက်တဲ့လူတွေကတော့အနောက်မှာလဲ amplifier ပါတယ်ဆိုတော့နည်းနည်းအတူကျေတော့လုတ်ကြည့်ရင်တော့ရအောင်ပေါ့ flat ကောင်းနေတဲ့လူကလဲ flat ကောင်းပေါ့เนาะအဲ့တော့ကျွန်တော်နောက်ဆုံးဆမ်းမဲ့ဘောက်ကတော့ကျွန်တော်တို့ပါလဲဆိုတော့အခုဒီမှာရှိနေတဲ့ဒီမှာရှိနေငပြောသည်အယောင်ပေါ့ငပြောသည်အယောင်ကျွန်တော်တို့တာဖို့အိတ်ကိုကျွန်တော်ဆမ်းပါမယ်ကလန်းလဲနားတော်ပါတော့အဒီအဒီကတော့ဒီရတဲ့ level ချွေရမယ်ရှင်းပါတော့โอเคอ่ะแล้วดีรีวิวเล่ก็จี้ไปแล้วตะคุกๆย่าไล่มาเลยเหมือนไล่มาเลยจ้ะเออโกท้องทีมมาเลยไอ้ใจลาเวลุย่าบาได้อะกูก็ดีโควิด19กาละขึ้นนี่รอไอ้มาแล้วปูไปแล้วมิวสิคโปรดักชั่นลงชินในตัวนี้โกเยมิวสิคโปรดักชั่นเอกริกลงมาสุดแล้วตัวนี้อัตวก็รอ Mangy Banana ตัวเราอย่างวันตาตลอดอยู่วันตาตัวเราบาตัวเราซะซะจริงเลยပြောแกไปแล้วตัวเราลงแค่6เนี่ยก็ไอ้มาทวินไปได้โกท้องก็เลยตัวเราเจื้ออายิเต็มมาเลยเนาะดี Mangy Banana เลยกูรอไปมาลาไปแล้วยาไปส่วนในจองนี้ตะเถงกองป้ายเนี่ยอารมณ์โทรสะไล่ไปเลยครับเนี่ย